cinema 4D lesson လေးတွေကနေမှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြမယ် cinema 4D lesson အကြောင်းအရာကတော့ supply modeling လို့ခေါ်တဲ့ nav modeling အကြောင်းပဲဖြစ်ပါတယ်ဒီ modeling ကတော့ကျွန်တော်အရှင်းမပြောပြခဲ့တဲ့ဇပွဲကုံတွေထိုင်ကုံတွေဆွဲခဲ့တဲ့ Polygon modeling နဲ့တော့မတူပါဘူး Polygon modeling ကတော့ကျွန်တော်4000 quad ကလေးမှာမူတည်ပြီးတော့မှကိုလိုလိုပုံသွင်းယူရတဲ့ modeling မျိုးစားဖြစ်ပါတယ်ကျွန်တော်ဒီ modeling ကကြတော့ supply modeling ဆိုတဲ့အတိုင်း supply ဆိုတဲ့ shape လေးတွေကျွန်တော်အရင်ဆုံးဆွဲရတယ်နော် shape လေးဆိုတော့ကျွန်တော်တို့ဒီအောက်ကြောင်းလေးတွေတော့ line လေးတွေပေါ့နော်အဲ line လေးတွေနဲ့ကျွန်တော်ဆွဲထားပြီးတော့မှခုန nav NURB လို့ခေါ်တဲ့ nav နဲ့ပြန်ပြီးတော့မှပေါင်းစည်းပြီးတော့မှကျွန်တော် model လေးလုပ်ရတဲ့ model လေးဖန်တီးရတဲ့အမျိုးအစားမျိုးဖြစ်ပါတယ်အဲဒီ nav modeling နော် supply modeling ကလည်းတကယ်တမ်းအသုံးဝင်တဲ့နည်းစနစ်တွေအများကြီးရှိပါတယ်အဲထဲမှာကျွန်တော်ကဒီနေ့ဗီဒီယိုမှာတော့ wine ဖန်ခွက်ကလေးကိုဘယ်လိုမျိုးဆွဲရမလဲဆိုတဲ့အဲ့ဒါလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်နဲ့အတူတူ cinema 4D software တွေကိုဝင်ပြီးလေ့လာကြည့်ကြရအောင် wine ဖန်ခွက်ကလေးတစ်ခုကိုဆွဲပြမယ်ပေါ့နော် wine ဖန်ခွက်ကလေးကိုဒီတစ်ခါတော့ကျွန်တော် polygon modeling နဲ့မဟုတ်တော့ဘဲနဲ့ supply modeling ကိုအသုံးပြုပြီးတော့ဆွဲပြမယ်အဲ့ဒီ supply modeling ကို nav modeling ဆိုပြီးတော့လည်းတချို့ကခေါ်ဖို့လေးရှိကြပါတယ်အားကြောင့်လဲဆိုတော့ကျွန်တော်က NURB လို့ခေါ်တဲ့ nav ကလေးတွေနဲ့ပါ supply နဲ့တွဲပြီးတော့သုံးအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ supply ဆိုတော့ဒီလမ်းကြောင်းလေးတွေပေါ့နော်အဲ့မှာအမျိုးစုံရှိပါတယ်ဒါကတော့ပုံမှန်မြင်ရတဲ့လိမ်မော်ရောင်လေးတွေနဲ့သင်္ကေတလေးတွေကတော့ဒါကိုယ့်အကိုဆွဲရမယ်နော်ဒါ supply တွေပေါ့နော်အောက်မှာဒီအပြာရောင်သင်္ကေတလေးတွေနေရာတော့သူဆွဲထားပြီးသား ready made shape တွေပေါ့နော်အဲ shape တွေကိုသုံးနေတယ်ဆိုရင်ဒီလိုမျိုးအကောင့်လေးတွေရွေးလို့ရပါတယ်အခုကတော့ကိုယ့်အကိုဆွဲသားမယ်ပေါ့ကိုယ့်အကိုဆွဲမယ်ဆိုရင်တော့ခုတန်ရ2 state နဲ့ဆွဲလို့ရပါတယ်ဒီမှာတော့ကျွန်တော်ခု Bezier 2နဲ့ပြန်ဆွဲပြမယ် Bezier လေးကိုရွေးလိုက်မယ် okay အဲ့တော့အရေးကြီးဆုံးအချက်ကနော် supply ကိုဆွဲမယ်ဆိုရင်အခုမြင်နေရတဲ့ perspective view မှာဆွဲလို့မရပါဘူးအဲ့တော့ 2D view တစ်ခုမှာဆွဲရမှာဖြစ်ပါတယ် top view front view နော် side right side view ဖြစ်ဖြစ်နော် left view ဖြစ်ဖြစ်တစ်ခုမှာဆွဲလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်တော့ F4 လေးနှိပ်ပြီးတော့ front view လေးမှာကျွန်တော်သွားဆွဲပြမယ်အခုသုံးမဲ့ nav ကကြတော့ဒီ nav မျိုးစားထဲမှာကျွန်တော်တို့ကဒီက larger nav ဆိုတဲ့ဟာလေးကိုသုံးမှာဖြစ်ပါတယ်အဲ့ဒီမျိုးစားကိုသုံးမယ်ဆိုရင်ကျွန်တော်ဘာလုပ်ကြမလဲဆိုတော့သူ့ရဲ့ center ပေါ့နော် center ဆိုတော့ဒီမှာမြင်ရတဲ့ y axis စိမ်းရောင် center ကြီးကိုဗဟိုထားပြီးတော့မှတချမ်းပဲ shape ကိုဆွဲရမှာဖြစ်ပါတယ်နောက်တစ်ချမ်းဆွဲစရာမလိုပါဘူးအခုကျွန်တော် y ဖန်ခွက်ကိုဆွဲမယ်ဆိုရင်လည်း y ဖန်ခွက်ကတချမ်းကိုပဲ shape ကိုဆွဲပေးရမှာဖြစ်ပါတယ် okay အဲ့တော့ဆွဲကြည့်လိုက်မယ်နည်းနည်းလေးချဲ့ပြီးတော့မှဒီ grid line လေးတွေပါပေါ်အောင်လို့ကြည့်လိုက်မယ်ပေါ့နော်စမယ် grid ချက်နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီနားလောက်မှာသူရဲ့အောက်ခြေပေါ့နော်အောက်ခြေဖန်ခွက်ကအောက်ခြေလေးမှာနောက် grid ချက်ထပ်ပြီးနှိပ်လိုက်မယ် okay ပြီးသွားရင်ဒီနားလောက်မှာသူခုံးမှုနည်းနည်းလေး cap လေးလုပ်မယ်ဆိုတော့ mouse ကို click တစ်ချက်နဲ့မရပါဘူးဖိပြီးတော့ဖိထားရနေပေါ့နော်မလွတ်သေးပဲနဲ့ညာဘက်ကိုနည်းနည်းဆွဲလိုက်မယ်ခုံးသွားမယ်နော်ခုံးသွားတာ handle လေးပေါ်လာပြီပေါ့နော် handle လေးပေါ်လာပြီဆိုရင်ဒါ cap ဖြစ်သွားပြီနော်ခုံးလေးဖြစ်သွားပြီဆိုတော့မှကျွန်တော်ဘာလုပ်မလဲဆိုတော့ shift key လေးဖိပြီးတော့မှပေါ်လေးကိုဒီ handle တောက်တစ်ချောင်းကို handle ကိုကျွန်တော်ပေါ်လေးကိုထောင်လိုက်မယ်နောက်ဆက်သွားမယ့် direction ကအပေါ်ကိုသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော် okay ပြီးသွားရင်ဒီတစ်ခါတော့နောက်တစ်ခါတစ်ချက်ပဲနှိပ်မယ်ဒါဝိုင်ဖန်ခွက်ကအောက်ခြေနဲ့ဒါဝိုင်ရဲ့လက်ကင်လေးပေါ့နော်ပြီးသွားရင်ကျွန်တော်ဒီနားလေးမှာထပ်ပြီးတော့မှ cap လေးတစ်ခုလုပ်မယ်ဒီလိုမျိုးလေး cap လေးလုပ်မယ်နော် okay ဒါဆိုမြင်ကြည့်ပါဝိုင်ဖန်ခွက်ကတချမ်း shape ကတော့ဒီ shape ပါပဲဒါဝိုင်ဖန်ခွက်ကတချမ်း shape လေးရသွားပါတယ်နောက်တစ်ခုရှိတာသူ့ကိုကျွန်တော်ဒီတိုင်း shape တစ်ခုလည်းထားခဲ့လို့တော့မရပါဘူးသူ့ကိုကျွန်တော်ဒုထည့်ပေးရမှာဖြစ်ပါတယ်ဘယ်လိုအသားနဲ့ပဲဖြစ်ဖြစ်သူ့မှာဒုဆိုတာတော့ရှိမယ်နော်အဲ့တော့ဒုလေးထည့်ဖို့အတွက်ဆိုရင်ဘာလုပ်ရမလဲဒီကနေနောက်ထပ်တစ်ချမ်းဒီဒုရဲ့ဒုတယ်ပေါ့နော်ဒုရဲ့တစ်ချမ်းကိုလက်ရှိလမ်းကြောင်းတိုင်းထပ်ပြီးတော့ဆွဲရမယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးဆွဲနေမယ်ဆိုရင်ထပ်ပြီးတော့ညီဖို့အတွက်အချိန်ကြာနေမှာဆိုတဲ့အတွက်ကြောင့်မို့လို့သူနောက်ထပ်ဘာလုပ်လိုက်မလဲဆိုတော့ right click လေးနှိပ်ပြီးတော့ create outline ဆိုတာလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ရွေးလိုက်မယ်ရွေးပြီးသွားတော့မှကျွန်တော်တို့ဘာလုပ်မလဲဆိုတော့သူ့ကိုလွတ်တဲ့နေရာမှာဖိပြီးတော့ညာဘက်ကိုတွန်းလာလိုက်ပေါ့နော် okay ဒါဆိုရင်တော့ဒီမှာဒုတယ်လေးရသွားပါလိမ့်မယ်သူ့ဖန်ကွက်တစ်ချမ်း shape ရသွားပြီအဲ့ဆိုရင်ပြီးသွားရင်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ perspective view ကိုပြန်သွားမယ် F1 လေးကိုနှိပ်လိုက်မယ်ကြတော့ perspective view မှာအခုလိုလေးမြင်ရပြီပေါ့နော်ချမ်း shape လေးမြင်ရတယ်အဲ့တော့မှကျွန်တော်တို့ဗာရွေးမလဲဆိုတော့ခုနကျွန်တော်တို့ဒီ supply နဲ့တွဲပြီးသုံးပြရမယ် ladder nav ကလေးကိုသွားပြီးတော့ရွေးလိုက်မယ် okay အဲ့ဆိုရင်ဒီမှာဆိုကျွန်တော်တို့နှစ်ခုမြင်နေရမှာဖြစ်ပါတယ်ဘာနဲ့ပါလဲဆိုတော့ဒီ supply နဲ့ခုနရွေးလိုက်တယ် ladder nav ဆိုတာနဲ့နှစ်ခုရှိလိုက်တယ်ခုနဆိုရတဲ့ supply ဆိုတာလေးကို ladder nav ကအောက်ကိုကြောက်အောင်လုပ်လိုက်မယ်အခုလိုမျိုးလေး supply ဆိုတာလေးကိုဖိပြီးတော့ ladder nav ပေါ်ကိုတွန်းတင်လိုက်ပါတွန်းလိုက်ပြီးတော့ arrow လေးကမဲအောင် arrow လေးက down arrow ပုံစံလေးဖြစ်သွားတဲ့အချိန်မှာ mouse လေးကိုလွှတ်လိုက်ပါဒါဆိုရင်တော့ ladder nav အောက်ကို supply လေးဝင်သွားပြီးတော့အခုလိုမျိုးလေးကျွန်တော်တချမ်း shape ရသွားပါလိမ့် okay အဲ့မှာဘာဖြစ်လဲဆိုတော့
အောက်ကလက်ကင်ကတော်တော်ကြီးကိုကြီးနေတယ်ပေါ့နော်သူ့ရဲ့ shape ကတိတ်အဆင်မပြေဘူးပေါ့မြင်ရတာအဲ့တော့ဘာလုပ်ရမလဲဆိုတော့သူ့ကိုသွားပြီးတော့ပြုပြင်မယ်ဆိုပါဆိုတော့ပြုပြင်မယ်ဆိုတော့အနေ rectangle select နဲ့ဖြစ်ဖြစ်ဒီက point လေးတွေကို point လေးတွေကို select မှတ်ပြီးတော့မှသူ့ကိုညာဘက်ပေါ့နော်ညာဘက်ကိုတွန်းလိုက်သူကကျင်းသွားမယ်သေးသွားမယ်ပေါ့နော်အရွယ်စားလေးကတေးသေးလေးဖြစ်သွားမယ်ဆိုတဲ့ဟာမျိုးလေးရမယ်ပေါ့နော် okay အဲဆိုတော့ခုလိုမျိုးလေးလက်ကင်တွေကတေးသေးကွေးလေးဖြစ်သွားတယ် Twitter wine fan ခွက်ကလေးရသွားပါမယ်တကယ်လို့ကျွန်တော်ခုန supply လေးကိုပြန်ပြီးပြုပြင်နေတယ်ဆိုရင်ပုံမှန်ရှိတဲ့လာတဲ့ net ဆိုတာလေးရအမှန်ကြီးကလေးပေါ့အမှန်ကြီးကလေးကိုကျွန်တော်ဖြောက်လိုက်မယ်ဆိုရင်ကျွန်တော် supply နေပြန်ပေါ်လာလိမ့်မယ်ပေါ့နော်ဒီမှာကျွန်တော်ဘာပြုပြင်ရရှိလဲဆိုတော့ဒီနားလေးပေါ့နော်ဒီနားလေးမှာအစပြေတာလေးတစ်ခုရှိမယ်ဘာလဲဆိုတော့ဒီ point လေးကျွန်တော်ဒုံးတိဖြစ်တယ်ဒီနားကကျွန်တော်ဒုံးတိလေးဖြစ်နေတဲ့ဟာကိုကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကိုနောက်တစ် point တစ် point ထပ်တိုးလို့ရတယ် create point ဆိုတာလေးကိုရွေးပြီးတော့တစ်ချက်နှိပ်လိုက်ပါနော်အဲဆို point တစ် point ထပ်တိုးသွားပြီနော်ဒီအဲ့ point လေးကိုကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကိုကျွန်တော် handle လေးထုတ်မယ်ဆိုရင် right click ကနေမှတစ်ဆင့် soft interpolation လေးကိုရွေးလိုက်မယ်ပြီးတော့သူ့ကျွန်တော်အပေါ်လေးကိုနည်းနည်းလေးနေရာရွှေ့လိုက်မယ်ဟောလိုလိုလေးသူရဲ့ handle လေးတွေကိုနည်းနည်း adjust လုပ်မယ် handle လေးကို adjust လုပ်မယ်ဆိုရင်ဘာဖြစ်လဲဆိုတော့ခုနလိုဒုံးတင်းဖြစ်တော့ဘယ်နဲ့သူ့ရဲ့နှာခမ်းလေးပေါ့နော် wine ရဲ့နှာခမ်းလေးကလုံးလေးဖြစ်သွားစေတယ်ပေါ့နော် okay အဲဆိုရင်ခုနလိုပြန်ပြီးတော့အမှားလက္ခဏာလေးကိုပြန် click နှိပ်လိုက်မယ်အစိမ်းအောင်မှန်ချက်ကလေးပြန်ဖြစ်သွားမယ်အဲဆိုရင်သူနှာခမ်းလေးကခုနတည်းမတူတော့ဘဲနဲ့လုံးသွားတာကိုတွေ့ရပါလိမ့်မယ်အဲဆိုကျွန်တော်တို့ wine fan ခွက်ကလေးခုလိုမျိုးလေးရသွားမှာဖြစ်ပါတယ်အခုဆိုရင်ဒီ supply modeling ကတော်တော်လေးလွယ်တာကိုတွေ့ရပါလိမ့်မယ်ပေါ့နော် supply modeling ကကျွန်တော် polygon modeling လိုမျိုးတော့ကျွန်တော်ခုနလိုသူကမျိုးနဲ့တစ်မျိုးတော့မတူကြဘူးပေါ့နော် polygon modeling နဲ့ဆွဲမှတင့်တော်မဲ့ model တွေရှိတယ်လို့ supply modeling နဲ့ဆွဲမှပို့ပြီးပြကူမဲ့ခုလိုမျိုး model တွေလည်းရှိတတ်ပါတယ်အဲ့တော့အကွာကိုဒီမှာထည့်မဲ့ texture ကိုတော့နော်ကိုတက်ရထည့်ပေါ့နော်ဒီမှာဥပမာကျွန်တော်ဒီမှာကျွန်တော် fan quack ကိုလုပ်မယ်ဆိုရင် color ကိုဖြုတ်ပြီးတော့မှကျွန်တော် transparency လေးကို on လိုက်မယ် transparency လေးကို on ပြီးတော့မှတောင်းလေးကိုကျွန်တော် 1.7 လောက်ထားလိုက်မယ်ပြီးသွားရင်သူ့ကိုကျွန်တော်တို့ကိုဒီပေါ်တင်လိုက်မယ်အခုတိုင်းကျွန်တော်ကျွန်တော်မမင်လေးဖြစ်သွားတယ်ပေါ့သူကဘာလို့ဆို transparency ဖြစ်တဲ့အတွက်ကြောင့်မလို့သူကဒိုးရိုပေါက်မြင်နေရအောင်ဆိုတော့ပြထားတာပေါ့အဲ့တော့သူကျွန်တော်ဒီမှာ preview window လေးတစ်ချက်ကြည့်လိုက်မယ်ဆိုတော့မှကျွန်တော် fan quack လေးကိုမြင်ရမယ်ပေါ့နော် okay အဲ့တော့သူ့ရဲ့ကျွန်တော်ပို့ပြီးထင်ရှားအောင်ဆိုရင်တော့ကျွန်တော်အောက်က flow လေးတစ်ချက်ပါခင်းကြည့်လိုက်ရအောင် flow ကိုလည်းကျွန်တော်တို့ texture လေးတစ်ခုလောက်တော့ထည့်လိုက်ပါမယ်လွယ်ကူကူကျွန်တော် surface တွေကကျွန်တော် checker box လေးပဲထည့်လိုက်မယ်ပေါ့နော်ကဲ30စီထားလိုက်တာပေါ့နော် okay ပြီးသွားရင်ကျွန်တော်သူ့ကိုတင်လိုက်မယ်ဖန်ကွက်ကြီးကနည်းနည်းကြီးနေသလားပေါ့နော်ကြီးနေတယ်ဆိုရင်တော့ကျွန်တော်သူ့ကို model 2လေးပြောင်း scale 2လေးနဲ့ကျွန်တော်သေးလိုက်မယ်ဒါဆိုရင်ဖန်ကွက်ကလေးကနော်သေးသွားမယ်ပြီးရင် preview တစ်ချက်လောက်ကြည့်မယ် okay ဒါဆိုရင်သူ့ရဲ့ဖန်သားကိုပို့ပြီးတော့တိကျကျလေးမြင်ရတာပေါ့နော် okay ဒါကျွန်တော်ဖန်ကွက် design ဖြစ်ပါတယ် okay သူ့ထဲမှာကျွန်တော်ထပ်ပြီးတော့wine တွေပါထည့်ကျင်သေးသလားထည့်လို့ရပါတယ်ရာကွက်ကိုစမ်းတက်လို့ရပါတယ်ထပ်ပြီးလုပ်ကြည့်ခြင်းနဲ့ဆိုရင်ကျွန်တော် F4 လေးကိုသွားလိုက်မယ်ဘယ်ရောက်သွားလဲမသိအဲဒီအောက်ရောက်သွားတယ်ဒီတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီထဲမှာကျွန်တော်အရေးထည့်မယ်ပေါ့နော်အရေးပုံစံမျိုးလေးထည့်မယ်ဆိုရင်တော့ထပ်အစီယာ2လေးနဲ့ပဲဆွဲကြည့်လိုက်ရအောင်เนาะဒါသူ့ရဲ့နှခမ်းနာဆိုတော့ကျွန်တော်ဒီမှာမကလေးတစ်ချက်နှိပ်လိုက်မယ်ဒီကကျွန်တော်ဒီတစ်ဝက်လောက်ပဲပေါ့တစ်ဝက်လောက်ထိကိုကျွန်တော်ကသူနဲ့အပြိုင်ပုံစံလေးပဲကျွန်တော်ကတ်လေးဆွဲလိုက်မယ်ဆက်ပြီးသွားရင်ရှစ်ကီးလေးနဲ့ကျွန်တော်ဒီဘက်ကို direction လေးကိုချိန်လိုက်မယ်โอเคပြီးသွားရင်ဒီမှာဒီဘက်ကိုကြော်ကြရမလို့ပါဘူးတော့တစ်ချမ်းပဲဆွဲရမယ်ဆိုတဲ့သဘောတရားတိုင်းမှာတစ်ချမ်းပဲဆွဲပါတော့တစ်ချမ်းပဲဆွဲပြီးတော့ခုလိုမျိုးလေး join ပေးလိုက်မယ်โอเคပြီးသွားရင်သူ့ကိုလည်းကျွန်တော်တို့ကဘာလုပ်မလဲဆိုတော့ခုနလို lather nut လေးသွားယူလိုက်မယ်ဒါနောက်တစ်ဆွဲတဲ့ supply ဖြစ်ပါတယ်နောက်သူ့ကိုသွားပြီးတော့ထည့်လိုက်မယ်ဒီထဲမှာကျွန်တော်ကတစ်ခုဝင်သွားပြီပေါ့နော်โอเคဒီမှာကျွန်တော် color တစ်ခုထည့်လိုက်ပေါ့အဲ့တော့ကျွန်တော် color တစ်ခုထည့်မယ်ဆိုတော့နောက်ထပ် material တစ်ခေါ်လိုက်မယ် material တစ်ခေါ်လိုက်ပြီးတော့သူ့ကို color ကိုမထည့်တော့ဘဲနဲ့ကျွန်တော်သူ့လည်းအကြည်ပေါ့အရင်ဆိုတော့ကျွန်တော်ကကြည်နေမဲ့သဘောတရားရှိမယ်အဲ့တော့ transparency ပဲဖြစ်ရမယ်ပေါ့နော် okay အဲ့တော့ transparency ပဲဖြစ်ရမယ်ရေမှာကျွန်တော်သူ့ကိုဘယ်လောက်ထိထားမလဲဆိုတော့ 1.2 လောက်ဖြစ်ထားလိုက်ပါနော်သူ့ color လေးကိုကျွန်တော်ကြိုက်တဲ့ color လေးထည့်လိုက်ပါနော်အဆင်ပြေမဲ့ထင်းတဲ့ color လေးထည့်လိုက်ပါနော် wine လိုပါလို့အရောင်လေးတစ်ခုထည့်လိုက်ပါ okay ပြီးတော့သူ့ကျွန်တော်တို့အဲ့ပေါ်မှာတင်လိုက်မယ်ဆိုရင်ပြီးရင်လမ်းနာလေးတစ်ချက်ကျွမ်းကြည့်လိုက်ပါ okay ဒါဆိုရင်တော့ကျွန်တော်တို့ဒီပါတီထဲမှာဒါ wine ရေလေးတစ်ခုနော်ဝင်နေတယ်ပေါ့ model လေးဖြစ်သွားပါလိမ့်မယ် color တော့ကွက်ကိုလိုသလိုစိတ်ကြိုက်ထပ်ပြီးတော့ပြုပြင်လို့ရပါသေးတယ်
Okay ဒီသဘောတရားလေးပါပဲကဲအခုဆိုရင် Cinema 4D software မှာကျွန်တော်ဒီ Wi-Fi ဖက်ကလေးကိုခုန nav modeling ဆိုတဲ့ supply modeling နဲ့ဘယ်လိုမျိုးဖန်တီးရတယ်ဘယ်လိုမျိုးဆွဲရတယ်ဆိုတာကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီမှာဆိုရင် modeling နဲ့ပတ်သက်ပြီးတော့ polygon modeling ပြင်အခုဆိုရင် supply modeling တွေကိုရောက်ရှိလာပါပြီsupply modeling မှာဆိုတော့တခြားသောဒီနေ့ပြောပြသွားတဲ့အကြောင်းအရာကတော့ဒီ data nav လို့ခေါ်တာပေါ့နော်ပြီးတော့နောက်ထပ်တခြားသော log nav တို့နော်ဒါဒီ sweep nav တို့ပါအမျိုးစုံရှိတယ်ပေါ့နော်အဲ့ဒါလေးလည်းထပ်ပြီးတော့ရှင်းပြသွားပေးအောင်မှာဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာ machine learning ရှိလို့ပဲဖြစ်စေအကြံပြုချင်တာရှိလို့ပဲဖြစ်စေကျွန်တော်ရဲ့ဒီဗီဒီယိုရဲ့ comment အောက်မှာဝင်ရောက်ပြီးတော့ရေးပေးကြဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်လိုက်ပါမယ်နောက်နေ့ဗီဒီယိုကြရင်ထပ်မံဆုံတွေ့ကြမယ်နော် Okay